တစုံတစ်ယောက်ကကျွန်တော်တို့ကိုစိတ်နာအောင်လုပ်လိုက်တယ်အဲ့ဒီခါတစ်ခုခုပြန်ပြောမယ်အစားဒီအတိုင်းပဲငြိမ်သက်သွားတယ်ပြောစရာမရှိလို့တော့မဟုတ်ဘူးတကယ်တော့ပြောချင်တာတွေရင်ထဲမှာအပြည့်ပါပဲသူ့ကိုဘယ်လိုပြန်ပြောရမလဲဆိုတာကိုစိတ်ထဲမှာခောက်ခောက်ခါခါစဉ်းစားပြီးသားဘာတွေဖြစ်သွားကြလဲဆိုတာကိုအသိဆုံးဘယ်နေရာမှာမှားသွားလဲဆိုတာလည်းအသိဆုံးဘလို့စကလုံးတွေနဲ့တုံ့ပြန်ရမလဲဆိုတာကိုတော့စလုံးပေါင်းကအစအကုန်သိနေပါတယ်ဒါပေမဲ့စကားပြောထုတ်ဖို့နှကန်းတွေကတော့စိတ်ထားစေပါပဲဘာလို့လဲလူတွေကဒီလိုဖြစ်နေတာမြင်ရင်ရှောင်ပြေးနေတာလို့ပဲထင်တတ်ကြတယ်ပြဿနာဖြစ်မှာကိုကြောက်နေတယ်လို့သူတို့ထင်ကြတယ်ကိုယ်ခံစားချက်ကိုထုတ်မပြောပြတတ်ဘူးလို့ထင်ကြတယ်ဒါမှမဟုတ်ကိုကမတူမတန်သလိုလုပ်ပြီးဘာမှအဖတ်မလုပ်တော့ပဲလှည့်ထွက်သွားတာလို့ပဲမြင်ကြတယ်ဘေးနားကလူတစ်ယောက်ကကိုမင်းဘာဖြစ်နေတာလဲဆိုတာပြောမှသိမှာပေါ့မင်းကခံမှန်းရတော်တော်ခက်တာပဲမင်းဘာမှမပြောရင်ငါဘလို့ပြင်ပေးရမလဲဆိုတဲ့စကားမျိုးပြောဖို့ပါလိမ့်မယ်အဲ့ဒီလိုနဲ့ကြာလာတော့နောက်ပိုင်းမှာကိုယ်တိုင်လဲဒါကိုယုံကြည်လက်ခံလာမိတယ်ဒီလိုတိတ်ဆိတ်နေတာကပဲပြဿနာလို့ထင်လာတယ်တကယ်ဆိုပိုပြီးပုံပွင့်လင်းလင်းပြောတဲ့နဲ့စိတ်แท้ရှိတာတန်းပြောလိုက်တဲ့နဲ့လို့ကိုအပြစ်တင်လာမိတယ်ဒါပေမဲ့ဒီလိုတိတ်ဆိတ်သွားတာဟာစိတ်ပိုင်းဆိုင်ရာချွတ်ယင်းချက်မဟုတ်ပါဘူးတကယ်တော့ဒါဟာကိုယ့်ဘက်ကပုံစံတစ်မျိုးနဲ့ပြန်ပြီးတုံ့ပြန်လိုက်တာပါပဲအဲ့ဒီချိန်မှာစိတ်ထဲမှာဘာတွေဖြစ်နေသလဲဆိုတာကျွန်တော်ပြောပြပါရစေတကယ်ကိုစိတ်နာသွားတဲ့အခါတကယ်ကိုစိတ်ထိခိုက်သွားတဲ့အခါအုံနောက်ကအဲ့ဒီခံစားချက်တစ်ခုတည်းကိုပဲခံစားနေတာမဟုတ်ပါဘူးသူကအချိန်တစ်ခုလုံးကိုချိန်ဆနေတာပါအခုထုတ်ပြောလိုက်ရင်အဆင်ပြေပါမလားငါပြောတာကိုသူတကယ်နားထောင်ပါလားဒီစကားကြောင့်အချိန်တွေပိုဆိုးသွားမလားအဲ့ဒီလူကိုဆုံးရှုံးသွားမှာလားဒါမှမဟုတ်ကိုပဲဆုံးရှုံးသွားမှာလားဆိုတာမျိုးပေါ့ဒီမေးတွေအတွက်အဖြေကမသေးကြတဲ့အခါအပြစ်မှန်းကြည့်ရင်တော့ကိုဟာဘာမှမလုပ်တော့ပဲရပ်တန့်သွားတာနဲ့တူနေပါလိမ့်မယ်ဒါပေမဲ့အတွင်းစိတ်ထဲမှာတော့အဲ့ဒါရဲ့ဆက်ကျင်ဘက်ပါတကယ်တော့စိတ်ကခဏလောက်စဉ်းစားဖို့ချိန်ဆဖို့အချိန်ယူလိုက်တဲ့သဘောပါပဲကိုယ့်ရဲ့နာကျင်မှုကိုတည်တည်ချာချာနားမလည်သေးပဲနဲ့အလောတကြီးထုတ်မပြသေးချင်တာမျိုးဘာဆက်လုပ်ရမလဲဆိုတာမသေးကြခင်အထိကိုယ့်ရဲ့ဒဏ်ရာကိုကိုယ်တိုင်ပဲအသာလေးသိမ့်ဆဲထားတာမျိုးပါဒါဟာကိုယ်စိတ်ကိုတည်တည်ချာချာပြန်စစ်ဆေးနေတဲ့လူတိုင်းမလုံနိုင်တဲ့တည်ငြိမ်မှုတစ်ခုလို့တောင်ပြောလို့ရပါတယ်ဒီလိုအခြေအနေမျိုးကိုတစ်ချက်လောက်မြင်အောင်ကြည့်ရအောင်ကိုတံပိုးထားရတဲ့လူတစ်ယောက်နဲ့အတူရှိနေတယ်ဆိုပါစို့အဲ့ဒီလူကစကားတစ်ခွန်းပြောလိုက်တယ်တကယ်တော့သူပြောလိုက်တာကအရန်ကြီးဆိုးဆိုးဝါးဝါးကြီးတော့မဟုတ်ပါဘူးမှတ်ချက်လေးတစ်ခုပေးလိုက်တာမျိုးနောက်ပြောင်လိုက်တာမျိုးဒါမှမဟုတ်ကိုစကားပြောနေတော့မှပဲကြားဖြတ်ပြောပြီးကိုလိလူရှုလိုက်တာမျိုးပေါ့တစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်တော့ကိုပြောလိုက်တဲ့စကားကအရေးမပါသလိုမျိုးဖြစ်သွားပါတယ်ဘေးကလူတွေကတော့ဘာမှမဖြစ်သလိုပဲရှေ့ဆက်သွားနေကြတယ်ဒါပေမဲ့ကိုယ့်ရဲ့အတွင်းစိတ်ထဲမှာတော့တခုခုကတိတ်ဆိတ်ပဲပိတ်သွားခဲ့ပါပြီတကားကိုဝုန်းကနေစောင်းပိတ်လိုက်တာမျိုးမဟုတ်ပဲအတန်မထွက်အောင်အသာလေးစိတ်ပိတ်လိုက်သလိုမျိုးပေါ့ပြီးတော့အိမ်ပြန်လမ်းမှာပဲဖြစ်ဖြစ်ရေချိုးနေရင်းနဲ့ပဲဖြစ်ဖြစ်အဲ့ဒီအဖြစ်ပြက်ကိုပြန်တွေးမိတယ်အရန်ကြီးစိတ်ဆွဲနေတာမျိုးမဟုတ်ပဲဖြစ်သွားခဲ့တာကိုပုံဖော်ကြည့်နေမိတာမျိုးသူတို့ဘာပြောလိုက်တယ်ဆိုတာကိုပြန်ကြားနေရတယ်အဲ့ဒီချိန်ကကိုဘလိုခံစားခဲ့ရတယ်ဆိုတာကိုလည်းပြန်သတိရနေတယ်ပြီးတော့ကိုပြန်တွေးမိတာကဒါဟာတကယ်တော့အဆင်မပြေဘူးဒါပေမဲ့အဲ့ဒီအချိန်မှာတော့အချိန်တွေကပြီးသွားခဲ့ပါပြီဒါကြောင့်ဘာမှမပြောပြတော့ဘူးဘာလို့လဲဆိုတော့3 နာရီလောက်ကြာသွားမှအဲ့ဒီအကြောင်းကိုပြန်ပြောဖို့ဆိုတာတော်တော်ခက်တယ်မဟုတ်လားအဲ့ဒါကြောင့်ပဲအဲ့ဒီခံစားချက်ကိုစိတ်ထဲကတနေရာမှာပဲတိတ်လေးသိမ်းထားလိုက်ရတယ်သူတို့ကတော့ဘာမှမသိလိုက်ဘူးဒါပေမဲ့ကိုကတော့အဲ့ဒီခံစားချက်ကြီးကိုတယောက်တည်းတည်ပူထားရသေးပါပဲဒါကိုအမြင်တစ်ခုပြောင်းကြည့်ရင်အဲ့ဒီတိတ်ဆိတ်သွားတာကိုအားလုံးကအားနေချက်လို့ပြောကြပေမဲ့တကယ်တော့အဲ့ဒါဟာကိုသစ္စာရှိတာပါကိုယ့်ရဲ့အတွင်းစိတ်လေးကိုကိုယ်တိုင်ပြန်ငဲ့ညာနေတာမျိုးပေါ့အချို့လူတွေကတော့ခံစားရတာနဲ့ချက်ချင်းထုတ်ပြောတတ်ကြတယ်ဘာမှမတွေးပဲအဲ့ဒီအချိန်မှတင်ပွင့်လင်းလင်းပြောချတတ်ကြတာဒါပေမဲ့ဒီဘက်မှာတော့အဲ့ဒီလိုမဟုတ်ဘူးအရင်ဆုံးခံစားကြည့်တယ်ပြီးမှအဲ့ဒီခံစားချက်ကိုနားလည်အောင်ကြိုးစားတယ်အဲ့ဒီနောက်မှပဲပြောတဲ့နဲ့ဆိုမှပြောတတ်ကြတာလောကကြီးကတော့အဲ့ဒီလိုချက်ချင်းထုတ်ပြောတတ်တဲ့သူတွေကိုပဲဦးစားပေးလိရှိပါတယ်အတန်ကြဲပြောတဲ့သူတွေခံစားချက်ကိုချက်ချင်းအမြင်တက်ပြတတ်သူတွေကိုပေါ့ဒါပေမဲ့ဒီလိုတိတ်ဆိတ်သွားတတ်တဲ့သူတွေမှလည်းအခြားသူတွေမှမရှိတဲ့အသိဉာဏ်တစ်ခုရှိပါတယ်အဲ့ဒါကတော့ကိုယ့်ရဲ့နာကျင်မှုကိုတည်တည်ချာချာနားမလည်သေးဘဲနဲ့သူများအမြင်မှာဟန်ဆောင်ပြီးထုတ်မပြတတ်တာပါပဲဒီထက်ပိုပြီးနက်နက်နေနေစဉ်းစားကြည့်ရင်ဒီလိုတိတ်ဆိတ်သွားတာဟာခံစားချက်ကိုနားလည်အောင်ကြိုးစားနေတာတခုတည်းကြောင့်မဟုတ်ပါဘူး
စိတ်နာတဲ့အခါနှုတ်ဆက်သွားတဲ့သူတွေရဲ့နောက်ွယ်မှာအရင်ကတည်းကဆွဲနေတဲ့အကြောင်းရင်းတစ်ခုလည်းရှိနေတတ်ပါတယ်။အဲ့ဒါကတော့ငယ်ငယ်ကတည်းကဆွဲမြဲခဲ့တဲ့စီကံတစ်ခုလိုပါပဲ။ဖြစ်နိုင်တာကကိုယ့်ရဲ့ခံစားချက်တွေကိုထုတ်ပြဖို့ခက်ခဲတဲ့ပတ်ဝန်းကျင်မျိုးမှာကြီးပြင်းခဲ့ရတာမျိုးပေါ့။ကိုဘလောက်နာကျင်နေရတယ်လဲဆိုတာကိုတစ်ခါနှစ်ခါဒါမှမဟုတ်အချိန်ချင်းထုတ်ပြဖို့ကြိုးစားခဲ့မှုပါလိမ့်မယ်။ဒါပေမဲ့အဲ့ဒီအချိန်မှာကိုယ့်ကိုနားလည်ပေးမယ့်အစားတစ်ဖက်သူကပြန်ပြီးရန်တွေ့တာမျိုးကိုယ့်ထက်သူတို့ကပိုခံစားနေရသလိုမျိုးလုပ်ပြတာမျိုးဒါမှမဟုတ်ကိုယ့်ကိုပြစ်ထားပြီးထွက်သွားတာမျိုးတွေကြုံခဲ့ရတာမျိုးပေါ့အဲ့ဒီခါမှာဘသူကမှတိုက်ရိုက်မပြောပေမဲ့ကိုယ့်ဘာသာကိုတင်ယူမိသွားတာတခုရှိပါတယ်အဲ့ဒါကတော့ကိုယ့်ရဲ့နာကျင်မှုကိုထုတ်ပြလိုက်ရင်အခြေအနေတွေပိုဆိုးကုန်မယ်ဆိုတာပါပဲဒါကြောင့်ပဲကိုယ့်ကိုယ်ကိုကာကွယ်ဖို့အတွက်နီလန်းတစ်ခုတိစောက်လိုက်ရတယ်စိတ်ထဲမှာပဲတင်ထားမယ်တယောက်တည်းပဲဖြေရှင်းမယ်ထုတ်ပြောဖို့စိတ်ချရလားဆိုတာကိုနောက်မှပဲဆုံးဖြတ်တယ်ဆိုပြီးတော့ပေါ့အခုချိန်မှာတကယ်စိတ်ချရတဲ့ဆက်ဆံရေးမျိုးနဲ့ကြုံနေရရင်တော့မှဒီလေးချင်းကြီးကအလိုလျောက်ဖြစ်နေသေးပါပဲဒါကကိုယ်တိုင်ရွေးချယ်ခဲ့တာမဟုတ်ပါဘူးမသိစိတ်ထဲမှာအမြင့်တွယ်သွားခဲ့တာပါဝတ်ထားမှမသိပဲအမြဲတမ်းဝတ်ထားမိနေတဲ့ချက်ဝတ်တစားတစ်ခုလိုမျိုးပေါ့အခုဆိုရင်ကိုအเจ้าကိုပိုသိလာပြီဆိုတော့ဒါကိုပြင်ကျင်စိတ်တွေပေါ်လာမယ်ဒါနဲ့ပဲကိုတိတ်တိတ်လေးဂရိပေးမိတယ်နောက်တစ်ခါကြာရင်တော့တခုခုဆိုထုတ်ပြောလိုက်တော့မယ်ပိုပြီးပွပွလင်းလင်းရှိအောင်နေမယ်ဒီအတိုင်းကြီးတော့အုံပုံးမလုပ်တော့ဘူးဆိုပြီးတော့ပေါ့ဒါပေမဲ့တကယ်တမ်းပြဿနာဖြစ်လာတဲ့အခါထုံးစံအတိုင်းပဲပြန်ပြီးနှုတ်ဆက်သွားတာပါပဲအဲ့ဒီခါမှာစိတ်နာရတာတခုတည်းမကတော့ပဲပြန်ပြီးနှုတ်ဆက်သွားမိတဲ့ကိုလည်းစိတ်ပြတ်မိလာပါတယ်အဲ့ဒီစိတ်ပြတ်မှုကပဲကိုပိုပြီးလူသူဝေးရာကိုတွန်းပို့လိုက်တယ်လို့ဖြစ်သွားတာပေါ့ဒါဟာလည်နေတဲ့တန်တရားတစ်ခုပါပဲကျွန်တော်တို့ဟာဒီနှုတ်ဆက်နေခြင်းကိုရန်သူလို့သတ်မှတ်လိုက်တဲ့အချိန်မှာတင်ကိုယ့်ရဲ့အတွင်းစိတ်ထဲမှာတော့ဘယ်တော့မှအဆုံးမသတ်နိုင်တဲ့စစ်ပွဲတစ်ခုကိုစတင်လိုက်တယ်လို့ဖြစ်သွားပါတယ်ဘာလို့လဲဆိုတော့ဒါဟာတာမန်အကျင့်တစ်ခုကိုပြင်နေတာမျိုးမဟုတ်ပဲကိုဘေးကင်းအောင်ကာကွယ်ပေးဖို့အလိုလျောက်တိဆောက်ထားတဲ့စိတ်ခံကြီးကိုတွားပြီးတိုက်ခိုက်နေတယ်လို့ဖြစ်နေလို့ပါငါအခုပဲနှုတ်ဆက်သွားတော့မလားဆိုပြီးကိုအမြဲတမ်းစောင့်ကြည့်စစ်ဆေးနေရတာကတိတ်တိတ်ဆိတ်ဆိတ်နေလိုက်ရတာထက်စာရင်ပိုပြီးတော့တောင်လူကိုပင်ပန်းစေပါတယ်ဒါဆိုအဲ့ဒီလိုဖြစ်လာရင်ဘာလုပ်သင့်တယ်လဲပြင်ဖို့မကြိုးစားပါနဲ့အစင်သက်မဖြစ်သေးပဲနဲ့အတင်းအဓမ္မထုတ်ပြောဖို့လေကိုအာမထုတ်ပါနဲ့အောင်ဒီတိုင်းပဲအဲ့ဒီလိုဖြစ်လာတဲ့အခါမှာကိုမင်းနေကြမေးခွန်းလေးကိုပဲပြောင်းမေးကြည့်လိုက်ပါငါဘာလို့ပွန့်ပွန့်လင်းလင်းမပြောနိုင်ရတာလဲဆိုတဲ့မေးခွန်းအစားအခုအချိန်မှာငါဘာကိုကာကွယ်နေတာလဲလို့ပဲမေးကြည့်ပါချက်ချင်းအပြေထွက်လာဖို့မလိုပါဘူးမေးကြည့်ဖို့ပဲလိုတာပါဘာလို့လဲဆိုတော့အဲ့ဒီမေးခွန်းထဲမှာအခြားຢာတွေထက်ပိုရေးကြီးတဲ့အချက်တစ်ချက်ပါနေလို့ပါအဲ့ဒါကတော့သူများမြင်မှာကောင်းအောင်ဟန်ဆောင်စရာမလိုတဲ့ယူသားမှုနဲ့ဘသူ့ကိုမှရှင်းပြနေစရာမလိုတဲ့ကိုလေးစားမှုပါပဲဒီတိတ်ဆိတ်နေခြင်းဆိုတာတကယ်တော့ရန်သူမဟုတ်ပါဘူးဒါစိတ်ထဲကနေပြီးနေတဲ့အချက်ပြမှုတစ်ခုတတ်ပါအချက်ပြမှုဆိုတာဖြည့်ဆည်းပြရမယ့်အရာမဟုတ်ပါဘူးတည်တည်ချာချာနားလည်အောင်ဖတ်ကြည့်ရမယ့်အရာမျိုးပဲဖြစ်ပါတယ်ဒီလောကမှာလူတစ်မျိုးရှိပါတယ်အရာရာတိုင်းကိုအပြည့်အဝခံစားတတ်ပေမဲ့ဘာဆိုဘာမှထုံမပြောတတ်တဲ့သူမျိုးတွေပေါ့အဲ့ဒါကသူတို့ကဘာကိုမှဂရုမစိုက်လို့မဟုတ်ပါဘူးတကယ်တော့ကိုပြောလိုက်တဲ့စကားလုံးတွေမှားသွားမှာကိုစိုးရိမ်လွန်းလို့ပါဘာလို့လဲဆိုတော့လော်တကြီးပြောလိုက်တဲ့စကားတွေကရေရှည်မှာကိုပြန်ပိတ်လောင်မဲ့နိုင်ရန်ကြီးတွေဖြစ်သွားနိုင်တယ်ဆိုတာကိုတစ်ချိန်ချိန်မှာသင်ခန်းစာရခဲ့ဘူးလို့ပါပဲဒါကြောင့်သူတို့ဟာစောင့်ကြည့်နေတတ်တဲ့တိတ်တိတ်ဆိတ်ဆိတ်ပဲတည်ပိုးထားတယ်ကိုဘာသာကိုပဲအချိန်ယူဖြည့်ရှင်းတယ်ပြီးတော့တကယ်ပဲအချိန်တန်ပြီဆိုမှပြောတဲ့နောက်ကိုပဲကွက်တိပြောတတ်ကြတာမျိုးပါဒါမှမဟုတ်ရင်လည်းအဲ့ဒီအကြောင်းအရာကိုလုံးဝပဲဆွန့်လွတ်လိုက်ကြတာပေါ့ဘလို့ပဲဖြစ်ဖြစ်အဲ့ဒါဟာနှုတ်ဆက်နေတာမျိုးမဟုတ်ပါဘူးကိုယ့်စိတ်ကိုအချိန်ပေးပြီးစောင့်ဆိုင်းနေပြီးတာပါအကယ်၍အခုဒီဗီဒီယိုကိုကြည့်ရှုသူကိုယ်တိုင်ကလည်းအဲ့ဒီလိုလူမျိုးဖြစ်နေခဲ့ရင်ဒါဟာစိတ်ပိုင်းဆိုင်ရာတစ်ခုခုချုပ်ရင်းနေတာမဟုတ်ပါဘူးတကယ်တော့ကိုနက်နက်နားလည်ပေးနိုင်မယ့်အချိန်တစ်ခုကိုစောင့်ဆိုင်းနေခဲ့တာပဲဖြစ်ပါလိမ့်မယ်အခုဒီစကားတွေကအဲ့ဒီလိုနားလည်မှုမျိုးနဲ့နှီးစပ်နိုင်မယ်လို့မျှော်လင့်ပါတယ်